ငါဘာတတ်နိုင်မှလဲမချစ်သေးမသိပေမဲ့မချစ်သေးမသိပေမဲ့ကိုကချစ်နေ ဘာလို့ချစ်ချင်တာလဲ မပြောပြစီနှလုံးသားကအဲ့လိုတွန်းပို့တာလေအဲ့ကြောင့် တွန်းပို့တာနော်နော်အချစ်ဆိုတာကလည်းပြောဝဲချက်တစ်ခုပါ ဒါပေါ့ ပြောချင်တိုင်းလည်းမပြောရပါသူတခါတိုင်းလည်းမိုးချုံတော့မပြောဆိုင်ဒီဆိုင်ကျွန်တော်တို့ဒီနေ့ကတော့ရှူတင်လေးကနိုင်ရွက်တော့မကြဘူးပေါ့နော်ဆိုတော့သူကတနာပါတယ်ဒီတစ်ထည်ပဲရှိတာပေါ့နော်စာကလေးလိုပဲပေါ့နော်ဖလနဲ့ကျွန်တော်ပြီးသွားပါပေါ့နော် 15မိနစ်20နဲ့ပေါ့ အဲ့လောက်ပဲကြာတယ်ဟုတ်တယ်နော်3မိနစ်တော့မဟုတ်ဘူးနော် ဘယ်ပဲဖြစ်ဖြစ်ကျေးဇူးအများကြီးတင်ပါတယ်လို့နော် โอเค ဒီအတွက် โอเค အောင်မြင်ပါစေဒါတော့ဒီဒါရိုက်တာ ဆရာကိုသောမတ်ဖြစ်ပါတယ်ကျွန်တော်တော့ဆောလာထွားပါ bye bye โอเค bye bye